高林庙嘛，昂没看没？啊，高林庙嘛，昂没看我了。来些，叫那奥迪都把玩的个，阿龙生的片的没？阿龙生的片的没？阿龙被明个喇叭，是奥数百个破多少？啊，土皮楼塌的崩了呢。高林庙过天桥塌那边路，是江西瓦拉片墙那边吗？微微沙沙破边的路，是江西媒体拍的，比别媒体爱的大就麻嘞。高林庙报告 PDF 阿兰屋票差比。你妈那个阿兰伦土内的路，瓦拉片表说你阿西巴嘞，是该那高林庙过。今年佩服阿瑞过年内能拿半千提，比都加过一大块，苗大人苗爷加过一文具台，不加十来天桥台那内路。俺有几文具台那表官爷过内铺了加表叔台话嘞。是该单高林苗哥今年 February 过年内没拿半千提，苗大人苗爷说要加过一文具台那加十来天桥顶牌台那些皮带路，俺有几文具就用表官爷都屋内铺了加米芝麻果表话嘞。其实那个龙大人呢，是小人小人的，讲白实在个啊，都也对卡片生来没多少，那提高龄哦，因为阿龙爷拿了那样的都没有，就那路土些生的，所以给啥慢慢的，哎，大妹妹，就那路到了阿祖爷奶奶的古井提了，广东苦干瓜个，瓜个没有来听讲那些批判的了。这边是高西，单边土些的，主要瓜个一过来就单边生上月他给六十八嘞。来新那边大部分马匹都加过一大块 PDF 对打么个，所以也对正面刷新，但那多人银行处理呢，不帮上元的那批带路标牌嘞。来新就那路的，他妈那个来办不咯？嘛，新元的嘞，是不会是的，如果他那个龙在那的新元的嘞，是不会是的不咯？第是不会嘛，所以就那路 PDF 的，他们加完的不咯？这个。大部分呢，不得比较对中央面上新的，但是那到了人家手里了吧，这个无上比较，生产的上了批发的，哎，这叫我们就那说，像所以像那牛嘞，那批发，啊，比如牛嘞，没大家看见嘛嘞，反过来说，我新泥皮花都要洗吧嘞，就那屋里阿龙，第一家拿么嘞，奶奶都新泥皮花是吧，没有洗吧，但是，我喏，就那说这个对中央新的都这个，它无上比较，大部分的是吧。好嘞呗，这边比较加了哇。今年我们班有些马家高龄苗，明年是一代人民公司对明年也马了。再不下苗准马批半年，真不是呗？苗也当班的苗班，苗你马达批半年的路标牌嘞。明年刚 February 时间的马了，苗准再不变成开的路来第二牌嘞。再看看苗也那批马是哎，明年元年代工资资源如果来是吗？每代机一块一片片来配置改变，而一块一片在改变成其他路的打开中间来表白的。我们刚才说的那一老家商店批发客人没有人在过啊，另外一片变成其他路，那边的人民也表示惊讶的哑巴的。而那马老师公司在破里啊，没有转眼的变来收款大笔，没有立马在过十来变成其他路的哑巴的。这边我们个高龄苗勉强将来代志工作外批发客人在过吗？是刚才在长安的吉利社群的账号八位客人名片呢？是东厂电视的主播来电视也是给路高龄客人们的第一眼的观众主角，对于农牧工业上面那么不耐的话，名为查瓦的。而大部分嘛是刚才在八个提开的项目视频，各位在八个高龄客人们的第一眼的观众礼物嘞，不少人也来听人也是给路说话的。阿牛肉，真牛肉，酸口猪山泥塞吧。但因这类酸口猪山泥娃的肉，每年在因这破文啊，一大面为他拉批发的。是讲是我偷看意大利的这里关城内的马肉，可能没有多少现代看你的是讲是是讲话讲不如是讲批的路数他娃的。那边做了一堆人面对家肉，是讲是也是讲话银行过年也看八文币，阿娘说话比说体瑞批的路数娃的。是江西陶侃独立街路，是江西个高龄苗哥边来听从南面批带路来，一旦苗为你家那个最哑巴的。一个月 February 冬夜里，苗为俺山路边来边唱那开的高龄在背下，这个年少人可能也苗是比较巴的。高龄苗哥一个人那趟那是等我们六分嘛超越你嘛，阿妹这是的大爷过给我们多了一样，所以家在开灯摆开了批带路，俺有几个超边唱给娃的。但是马老师讲是呀，你这两晚要是你的高龄苗哥变来养心还没得，就把你让来批八人生。高龄苗嘛，那个人变味了，但算得不，但就让你的亲戚对面变嘛批八人。来是你这么老师讲的不？这么老师讲的啊，你根本就玩的比如讲那种高龄呗，实实的你高龄的叫实讲的偏乖，比如实讲土的那批八人。废话啦，他当然你让你啥比如实讲土的路低啊八人。哎，老讲那种哎，实讲的嘛，所以讲那些五万多块的啊。下了五万多万元的，比都是得帮助下来八万嘞。银行家咯，就是说银行家咯，看而且这汤也也他妈七万嘞。
တထောင်ရထပ်မှာရှိပါတယ်တော့လက်ရှိစစ်ကြောင်းတွေကတော့ကျွန်တော်တို့ calling area တွေကိုဝင်ပြီးတော့ဒါစစ်ကြောင်းတွေဖြန့်ခွဲပြီးတော့စစ်ကြောင်းထိုးနေတာဖြစ်ပါတယ်နံပါတ်၁ရှေ့ကျွန်တော်အဲ့မှာဒီတပ်မတော်ကတပ်မတော်ဥဆောင်ပြီးတော့ဒါတပ်မတော်ဥဆောင်ပြီးတော့ကျွန်တော်တို့ဒီ calling မြို့ကိုစစ်ပြန်ပြီးစစ်ကြောင်းထိုးတဲ့အခါမှာဒီ calling မြို့ကိုလာပြီးတော့ဒီ KIMP တရားကိုလာပြီးစစ်ကူလာနိုင်တဲ့လမ်းကြောင်းတွေကိုလည်းတက်ကနေပြီးပြန်ပြီးဖြတ်တော့တာတွေ့ရပါတယ်အဲ့တော့ကျွန်တော်ဒီမှာ calling မြို့ကိုတက်ကစစ်ကြောင်းထိုးတယ်စစ်ကြောင်းထိုးတဲ့အခါမှာအဲ့ဒီဆက်ဆက်တဲ့နေရာတွေကနေပြီးတော့ဒီ KIMP ဝင်ရောက်လာနိုင်တဲ့တနည်းအားဖြင့် KIMP တရားဒီထောက်ဖို့ပေါ့ဗျာသူတို့အမှလာရောက်ပြီးတော့အင်အားပူပေါင်းမဲ့နေရာတွေလည်းတက်ကနေပြီးဖြတ်တော့တာတွေ့ရပါတယ်အဲ့တော့ calling မြို့တော့သူတို့ဒီ white page နိုင်တဲ့အနေအထားဖြစ်တယ်လက်ရှိအနေအထားတရားကျွန်တော်တို့သိရတဲ့လောက်တော့တော်တော်လေးကိုတော့ဝမ်းသာစရာကောင်းတဲ့အနေအထားကိုတွေ့ရပြီဝမ်းသာစရာကောင်းတဲ့အနေအထားတွေ့ရပြီအဲ့တော့လက်ရှိဒီ calling မြို့မှာဒီစစ်ကြောင်းထိုးနေတဲ့ဒီတက်မလို့ရဲ့စစ်ကြောင်းကပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့ကမ်ဘလူးမှာကမ်ဘလူးမှာအောင်မြင်နေခဲ့တဲ့စစ်ကြောင်းအဲ့တော့ဒီနေရာမှာကျွန်တော်တို့အောင်မြင်နေတယ်လို့ပဲသုံးချင်ပါတယ်အဲ့တော့ဒီအဲ့ဒီစစ်ကြောင်းကိုအဲ့ဒီစစ်ကြောင်းကကျွန်တော်တို့ဒီကမ်ဘလူး area တွေဝင်လာတဲ့အခါမှာကမ်ဘလူးမှာရှိတဲ့တက်မော်သားတွေပြည်သူတွေကဝိုင်းဝန်းပြီးတော့ကြိုးဆိုတဲ့ OC ပုံပေါင်းနေနဲ့ကြိုးဆိုခဲ့တယ်။ပြီးရင်ကျွန်တော်အဲ့မှာမြင်ခွင့်ပေါ့ဗျာတက်မော်သားတွေကသူတို့မှပါလာတဲ့ချိုးချင်းတွေကိုကျွန်တော်တို့ဒါလာပြီးတော့ကြိုးဆိုတဲ့ကလေးတွေကိုသူတို့ပတ်စံနေပေးတာတွေပေါ့ဗျာသူတို့ပါလာတဲ့ပတ်စံလေးတွေပေးတာတွေချိုးချင်းလေးတွေပေးတာတွေဒါကကျွန်တော်တို့ဒီမြင်ခွင့်တွေကျွန်တော်အရန်ကိုဒါဝမ်းသာဖို့ကောင်းတယ်အရန်ကိုနှက်ဆိုင်နေဗျာ။ကျွန်တော်တို့စကလုံးအရာကိုကျွန်တော်တို့ကဒီစကလုံးနဲ့ပို့ပြီးပေါ့ဗျာရင်မှာတော့အများကြီးအနှစ်သာရရှိတယ်နေတာရှိပြီးကျွန်တော်တို့အမင်းကလေးငယ်တွေတပ်မတော်ချစ်တဲ့ပြည်သူတွေကလည်းပန်းနေပေးတာတွေဆက်ပြီးနေဆွဲတာဒါတွေကကျွန်တော်တို့ရင်ပတ်ထဲကိုအရန်ထိတယ်ဗျရင်ပတ်ထဲကိုအရန်ထိတယ်ဒါကြောင့်မို့ကျွန်တော်တို့အဲ့ဒီရဲ့စစ်ကြောင်းကကမ်ဘလူးမြို့မှာအောင်မြင်နေွားတယ်လို့ပြောတာထက်ပြီးအောင်မြင်နေမှုရှိတယ်အဲ့တော့ညမကြပြီကာလမှာကျွန်တော်တပ်မတော်စစ်ကြောင်းတွေကကောလင်းမြို့ကိုရောက်အောင်တိမ်ပါကျွန်တော်ဒီနေရာမှာအသက်နဲ့အသက်တက်လောင်းကြီးထက်တယ်ဗျအဲ့တော့အဲ့ဒီကောလင်းမြို့ကိုတိမ်ပြီးတဲ့အခါကျရင်ကျွန်တော်တို့ကိုယ်တိုင်ကောလင်းမြို့ကိုကျွန်တော်တို့ဒါအခွင့်အခါရတယ်ဆိုတော့ကျွန်တော်ကောလင်းမြို့ကိုသွားမယ်ကောလင်းမြို့ကိုသွားပြီးတော့ကျွန်တော်ကိုယ်က NUG ရဲ့အလံကိုကျွန်တော်ကိုယ်ကသိနေပန်းမယ်အဲ့တော့ NUG ရဲ့အလံကိုကျွန်တော်ကိုယ်ကသိနေပန်းမယ်ပြီးရင်ကျွန်တော်အဲ့မှာရှိတဲ့ PDF တွေရဲ့အုတ်ဂူတွေအဲ့တော့အုတ်ဂူတွေကိုကျွန်တော်ကိုယ်ကသိနေပန်းမယ်ဒါကျွန်တော်များလာမကြခင်ရပိုင်းမှာကျွန်တော်အောင်ဝက်ခံမယ်ကောလင်းမြို့ကိုသွားပြီးအောင်ဝက်ခံမယ်အဲ့တော့ဒီ NUG ရဲ့အလံကိုဖြုတ်ချမယ်ဖြုတ်ချပြီးရင်ကျွန်တော်သိနေပန်းမယ်ကျန်တဲ့လူနောက်မှာပန်းကျွန်တော်ရင်သိနေပန်းမယ်ပြီးသွားရင်ဒီ PDF တွေရဲ့အုတ်ဂူတွေရှိတယ် PDF တွေရဲ့အုတ်ဂူတွေကိုကျွန်တော်ကိုယ်ကသိနေပန်းမယ်သိနေပန်းမယ်အဲ့တော့ဒီတလောက်ဒီတိုင်းပြည်ဖြတ်စည်းတဲ့ကောင်တွေဒါနဲ့မတိုင်ဘူးဗျ။အဲ့တော့ဒီနေရာမှာကျွန်တော်စကားအသုံးလုံးရိုင်းသွားတယ်။အဲ့တော့ကျွန်တော်ဒီမှာဒီရုပ်တောင်ကိုကြည့်နေတယ်။ဒီဆရာတော်တန်ခါတို့လည်းကျွန်တော်ခွင့်လုပ်ပေးပါ။ပြီးကျွန်တော်အသက်ကြီးရွယ်ဦးလေကျွန်တော်လည်းလားအသက်အပြည့်ကြီးတဲ့သူတွေခွင့်လုပ်ပေးပါ။ပြီးကျွန်တော်အသက်အပြည့်ငယ်တဲ့ညီငယ်ညီမငယ်တွေအားလုံးခွင့်လုပ်ပေးပါ။ဒီနေရာလေးတော့နည်းနည်းလေးတိုင်းကြီးခိုင်ပြီးနားတော်ပေးပါဗျာနော်။အဲ့တော့ကျွန်တော်အဲ့လိုလုပ်မယ်။အဲ့လိုလုပ်မယ်။များမကြခင်ကာလမှာကျွန်တော်တို့ဒီတက်မတော်စစ်ကြောင်းနေတဲ့အတူကောလင်းမြို့မှာအောင်ပွဲခံမယ်။ကောလင်းမြို့မှာအောင်ပွဲခံမှုတွေလက်ရှိကျွန်တော်တို့အိုးစီဒိုးဘဝိုင်းတွေကအားလုံးအစင်းသဖြစ်နေပြီအားလုံးအစင်းသဖြစ်နေပြီလက်ရှိဆိုရင်ကျွန်တော်တို့ဒီတက်မော်ရဲ့စစ်ကြောင်းတွေကဒီကောလင်းမြို့ရဲ့အနီးကိုရောက်နေပြီအနီးကိုရောက်နေပြီတစ်ဖက်မှာလည်းဒီဖက်မှာလည်းအတွင်းထဲမှာပိတ်မိနေတဲ့ဒီ KIA PDF တွေကလည်းသူတို့ဒီ KIA ကနေစစ်ကူလာပေးဖို့ KIA PDF နဲ့စစ်ကူလာပေးဖို့သူတောင်းထားတာတွေ့ရတယ်တောင်းထားတဲ့ကမှာသူတို့တစ်ဖက်ကလည်းဒီ KIA PDF ကလည်းသူတို့အခြားဘက်ကနေစစ်ကူလာတယ်စစ်ကူလာတဲ့ကမှာတက်မော်စစ်ကြောင်းတွေကဓာတ်ရဲစစ်ကူတွေကိုကျွန်တော်လမ်းပြီးတော့ဂျာပြတ်တိုက်တာတွေလုပ်တယ်အဲ့ဒီစစ်ကြောင်းတော့အဲ့ဒီ KIA PDF စစ်ကြောင်းတော့ရှေ့ကိုမတိုးနိုင်ဘူးတပ်မတော်ရဲ့စစ်ကြောင်းတွေကကျွန်တော်ရှေ့ကိုဆက်တိုးတယ်နောက်ချန်အင်အားချန်တယ်ရှေ့ကိုဆက်တိုးတယ်နောက်ချန်အင်အားတက်ချန်တယ်အပေါ်ကနေဆက်လာတယ်အဲ့မှာတပ်မတော်ကကျွန်တော်ဒီဘက်ကထိချိုင်ဘက်ကနေလက်နက်ကြီးနဲ့ပြစ်တယ်ပြီးရင်ကျွန်တော်လေကြောင်းကလည်းရှင်းလင်းမှုတွေလုပ်တယ်လေကြောင်းလည်းရှင်းလင်းမှုတွေလုပ်တယ်ဒါကကျွန်တော်တို့လက်ရှိအနေအထားပေါ့ဗျာဒါအားလုံးဝမ်းသာစရာကောင်းတဲ့အနေအထားပါ